အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်ကြိုက်မျောဆရာတော်ဖရာကြီးရေမိုးနေပွဲကိုမင်းမင်းနဲ့အတူတူတွားရောက်ခဲ့တဲ့အမတ်တရားတွေကိုကြားပြလာတယ်မြူလင်းကကိုရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တျုံဆောင်လင်းသာနေစောရဲ့တမီကျော်လေးညူလင်းကိုကိုကတော့တျုံဆောင်တယောက်မဟုတ်ပေမဲ့သူ့မရဲ့ချစ်စရာကောင်းတဲ့ဟန်ပန်မူရလေးကြောင့်ပရိသတ်ရဲ့ချစ်ခင်မှုကိုရရှိထားတာပဲဖြစ်ပါတယ်ညူလင်းကိုကိုဟာတျုံဆောင်လို့ကိုဝါသနာပါပေမဲ့အချိန်နဲ့အကြောင်းမျိုးမျိုးကြောင့်မလောက်ကန်ဖြစ်ပေမိမေလင်းသာနေစောနဲ့တတော်ချစ်ချစ်စောတို့ရဲ့စားသောက်လုပ်ငန်းကိုသာကုညီလှုပ်ဆောင်ပေးနေတာပါခင်ဗျာဒီကနေ့မှလည်းညူလင်းကိုကိုကမိမိနဲ့တော်တော်ရဲ့အလုပ်တွေကိုကူညီပေးဖို့လိုက်သွားရင်ကြက်မျိုးဆရာတော်ကြီးကိုဖူမျိုးဝင့်ရရှိခဲ့တယ်လို့ပြောလာပါတယ်ညူလင်းကိုကိုကကြက်မျိုးဆရာတော်ကြီးဘတ်ဒေးဆိုပြီးသူမရဲ့ Facebook စာမျက်နှာမှာမျှဝေလာခဲ့တာပေါ့ခင်ဗျာညူလင်းကိုကိုကတော့လူကြီးမိပါတွေရဲ့အလုပ်ကိစ္စတွေကိုလိုက်လံကူညီပေးသလိုဘာသာရေးနဲ့ကုသိုလ်ရေးကိုလည်းမမေ့လျော့ပဲလူငယ်တယောက်ပါပဲခင်ဗျာသမီးလေးမြူလင်းကိုကိုတယောက်ကတော့မမေ့လင်းစာနေစောအတွက်အဖိုးမပြတ်နိုင်တဲ့သမီးယန္တနာအလေးမာလေးပါပဲခင်ဗျာ